ခုတစ်ခေါက်မှာတော့အနေရမကြအောင်အဆောင်လက်ဖွဲ့များကိုအမြဲဆောင်ထားတဲ့တာမညောင်ညစစ်မှုထံဘဝမှာဘုံမြောက်ရှုံးဟုအမည်တွင်ခဲ့သူတဦးအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မင်းအောင်လှိုင်ဟာဘိုလောင်းတင်တန်းစင်ပွဲအခမ်းအနားတိုင်းအရာရှိလောင်းများအားနိုင်ငံကအားကိုးရမည့်ရဲရင်ထူးချွန်သောစစ်တီကောင်းများဖြစ်ရန်အမြဲလိုပြောကြားလေးရှိတော်လဲသူကိုယ်တိုင်ကမူတက်တန်းတလျှောက်တိုက်ပွဲကြီးနှစ်ပွဲသာဆင်နွှဲခဲ့ပြီးကာကွယ်ရေးဦးစီးချုပ်ဘဝအထိတာမညောင်ညအရေးချင်းမျိုးနှင့်တလန်းလာခဲ့သူဖြစ်သည်ဟုအစချီကအေယာဝတီသတင်းတွင်ရေးသားဖော်ပြလာပါသည်ရှေ့တန်းထွက်ရခါနေတိုင်းသူ၏ရှေ့အင်ကြီးရေပုံထည့်သည့်အိတ်ထဲတွင်ဗုဒ္ဓရုပ်ပွားတော်အသေးလေးအားအမြဲလိုထည့်ယူလာလေးရှိသူဖြစ်သည်ဟုပြောဆက်မှတ်တွင်ခဲ့တဲ့သူတယောက်ဖြစ်ပါသည်1989ဘိုတင်တန်းကျောင်းအမှတ်စဉ်19ဆင်းဖြစ်ပြီးကျောင်းဆင်းလျင်ဆင်းချင်းမော်ဘီတွင်အခြေစိုက်သည့်ထိုစဉ်ကရှမ်းတနက်ကင်တရင်တစ်ဖြစ်တဲ့ယခုခမာယာ313တို့တာဝန်ချထားပေးခြင်းခံခဲ့ရပါတယ်ဒါအပြင်တမရဟောင်းဘိုသိန်းစိန်လည်းအလားတူပွဲဦးထွက်တာဝန်ပေးခြင်းခံရပြီးဘိုခင်ညွန့်သည်လည်းတက်ခွဲမှုအဖြစ်ထမ်းဆောင်ခဲ့သည့်တရင်လည်းဖြစ်တာတွေ့ရပါတယ်1989ခုနှစ်တွင်အမှတ်89ချင်းမြန်တပ်မထာနာချုပ်ဦးစီးကုကဲမှုဖြင့်ဗိုလ်ချုပ်ထွန်းဤဦးဆောင်ဆင်နွှဲမိမင်းရနိုင်စစ်စင်ရေးတွင်မင်းအောင်လှိုင်ဤရှမ်းတနက်ကင်တရင်တစ်သည်ဗမာပြည်ကွန်မြူနစ်ပါတီတပ်များနှင့်တန်လွင်၏အရှိချမ်းယခုဝါပြည်နယ်ရှိမိုင်းလာနှင့်မော်ဖဒေတာများတွင်တိုက်ခိုက်ခဲ့ရတယ်လို့ဆိုပါတယ်ထိုအချိန်ကအသက်23နှစ်သာရှိသေးသည့်မင်းအောင်လှိုင်ဟာထောက်လန်းရေးအရာရှိအဖြစ်တာဝန်ယူခဲ့ရတာပါမင်းအောင်လှိုင်အနေနဲ့ရှမ်းတနက်ကင်တရင်တွင်တာဝန်ထမ်းဆောင်ခဲ့ရသည်ဟုဂုံယူဝင့်ကျော်စွာပြောလို့ရှိတော်လဲသူ၏ကဏ္ဍဟာတရင်ဌာနချုပ်မှပေးပို့သောသတင်းများကိုတရင်မှုထံပြန်၍အစီရင်ခံစာတင်ပြရတဲ့အလုံးများသာဖြစ်ပါတယ်ဗိုလ်ချုပ်ထွန်းရီဟာ1981တွင်နမေကျော်ကွန်းလုံးရက်40တိုက်ပွဲကြီးကိုဦးဆောင်ဆင်နွှဲခဲ့သူဖြစ်ပြီးမြမပြည်မြေပုံကျုံဝင်သွားမည်အရေးမှကာကွယ်ပေးခဲ့သည့်ဂုံရောင်ထုံးပြောင်သည့်တမိုင်းဆင်လာရှိခဲ့သူဟုဗိုလ်ချုပ်ထွန်းလီအကြောင်းရေးသားခဲ့သည့်ကလောင်အမီမောင်ဆွေတက်ခေါ်ဗိုလ်မှူးကြီးညွတ်ဆွေစာအုပ်တွင်မင်းအောင်လှိုင်ကအမှားစာဝင်ရေးပေးခဲ့ပါသေးတယ်ထို့ကဲ့သို့အမှားစာရေးပေးခဲ့တော်လဲထိုစာအုပ်တွင်သူ၏အခန်းကဏ္ဍကတော့အ ਨੇ ချင်းမြသာပါရှိခဲ့တာတွေ့ရပါတယ်မင်းအောင်လှိုင်ဟာမင်းရံအောင်စစ်စင်ရေးအပြီးတွင်ရန်ကုန်အဝေးတင်တက္ကသိုလ်မြမစာဌာနမှကတိကဒေါ်ကျူကျူလာနှင့်လက်ထပ်ခဲ့ကသာသမီ၂ယောက်ထွန်းကားခဲ့ပြီး၎င်းတို့၂ဦးဟာယခုအခါတိုင်းပြည်စည်းပွားရေးမှန်သမျှလက်ဝတ်ကြီးအုပ်ကအချမ်းသာဆုံးတထေးကြီးများဖြစ်လာခဲ့ကြတာအလုံးသိပင်ဖြစ်ပါတယ်သို့တော်လည်းဗိုလ်ချုပ်ထွန်းရီဤဂုံရောင်ထုံးပြောင်ခဲ့သည့်ကိုလုံဟာလည်းမင်းအောင်လှိုင်ဦးဆောင်မှုအောက်တွင်နှစ်ပတ်ပင်မကြာတော်လန်ရေးအင်အားစုများလက်တို့ကြားရောက်သွားခဲ့ရ၍မြမတက်မတော်ဤအဆက်တကွဲဖြစ်ရက်အဖြစ်တမိုင်းမှတ်တမ်းကိုသူကိုယ်တိုင်ရေးထိုးမော်ကွန်းတင်ခဲ့ပြီဖြစ်ပါတယ်။ထုံမြသာမကသေးပဲရှမ်းမြောက်ဒေသတွင်နောက်ထပ်တိုက်ပွဲများအလီလီရှုံးနိမ့်ခဲ့၍ဗိုလ်မြောက်ရှုံးမှုပင်အမိတွင်ခဲ့သည့်အထိဖြစ်လာခဲ့ပါတယ်။လူလူကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ဤအရက်သားအစိုးရလက်ထက်တွင်ရန်ကျင်ပင်ဆိုသည့်အကောင့်ဖြင့်လူမှုကွန်ရက် Facebook တွင်လက်ရှိကာကွယ်ရေးဦးစီးချုပ်မင်းအောင်လှိုင်အသက်ဆုံး၍တိုက်ခိုက်ခဲ့မှုသည့်တိုက်ပွဲအမည်ကိုပြောနိုင်လျင်ဖုံးစင်ကတ်ထဲသို့ငွေတသိန်းဖြည့်ပေးမည်ဟုစိန်ခေါ်ခဲ့မှုပါသေးတယ်ထို post ကိုမြင်၍ဒေါသထွက်လာဟန်ရှိသောမင်းအောင်လှိုင်လက်အောက်တွင်အမှုထမ်းခဲ့သည့်ဗိုလ်ကြီးဝင်းကိုမှတက်ချုပ်ကြီးနှင့်အတူတွဲတိုက်ခိုက်ခဲ့ရသည့်ဝန်ခတ်သည့်ကုံမှုရတိုက်ပွဲဟူသောအမည်ဖြင့်စာအုပ်ရေးသားထုတ်ဝေလာခဲ့တာတွေ့ရပါတယ်ထိုစာအုပ်ဟာရည်ရွယ်ချက်အထမမြောက်ပဲမင်းအောင်လှိုင်၏တိုက်စွမ်းရည်ဉာဏ်ဖြင့်မှုကိုဖော်ထုတ်လိုက်သလိုဖြစ်သွားခဲ့ရပါတယ်သူ၏အယူသေးမှုအဆောင်အယောင်လက်ဖွဲ့များကိုအားကိုးနေမှုတို့ပေါ်လွင်သွားခဲ့ရတယ်လို့ဆိုရမှာပါ1989ခုနှစ်တွင် KNU တို့အားတိုက်ခိုက်ခဲ့သည့်ဝန်ခတ်တစ်တိုက်ပွဲတွင်မင်းအောင်လှိုင်ဟာဗိုလ်ကြီးအဆင့်တွင်သာရှိပါသေးတယ်၎င်းတို့တပ်ဖွဲ့ဟာထိုင်းမြန်မာနယ်စပ်ရှိ KNU တို့၏ဝန်ခတ်သစ်စခန်းကို1989တနလုံးနီးပါးတိုက်ခိုက်ခဲ့ကြတော့လေစခန်းကိုသိမ်းပိုက်နိုင်ခဲ့ခြင်းမရှိခဲ့ပေ KNU တို့၏အမြောက်ဆန်နှင့်ကြည်စံများကြားတွင်မင်းအောင်လှိုင်တယောက်သူ၏ရင်ပတ်တွင်လွှဲထားရသည့်မြေပုံအညွန့်ပြစာအုပ်ထည့်သည့်အိတ်ကထဲတွင်
ဗုဒ္ဓရုပ်ပွားတော်လေးကိုသူအားအနည်းငယ်မကြအောင်အမြဲလိုထည့်ထားခဲ့ရှာတယ်လို့ဆိုပါတယ်။ထိုတိုက်ပွဲတွင်လည်းသူကိုယ်တိုင်ဥဆောင်၍ရွရွချွန်ချွန်တိုက်ခိုက်ခဲ့ခြင်းမျိုးမဟုတ်ပဲလက်အောက်ငယ်သားများကသူအားအကာအကွယ်ပေးထားခဲ့ရသည်ဟုဝင်းကိုဤစာအုပ်တွင်ပါရှိလာခဲ့တာတွေ့ရပါတယ်။ဒီလိုနဲ့တည့်ရက်ရှေ့တန်းတနေရာတွင်မွေတကောင်ကဝင်းကိုဤဘိုက်ပေါ်ရှော့ခနဲ့ဖြတ်ကျော်သွားသည်ကိုတွေ့လိုက်ရ၍မင်းအွန်လိုင်းကဒါဟာနမိတ်ပြတာပဲဒီစစ်စင်ရေးမှာမင်းပါပဲလှုပ်လှုပ်အနေနဲ့မရှိတော့ဘူးဟုအားပေးခဲ့တယ်လို့ဆိုပါတယ်ဤဒီကိုကြည့်ကမင်းအွန်လိုင်းဟာအယူသေးပြီးအတိတ်နမိတ်များကိုမျက်စိမဲ့ယုံသူဖြစ်ကြောင်းထင်ရှားပေါ်လွင်စေခဲ့တာပါနောက်ထပ်ထင်ရှားစေခဲ့ပြန်ပြီးက2020ရွေးကောက်ပွဲမတိုင်မီ February 28ရက်တွင်ပကန်းရှိထီလိုမင်းလိုဖျားအား၎င်းတို့မိသားစုထီတော်တင်လူခဲ့ပြီး2020ခုနှစ်တွင်သမရဖြည့်ရေးရည်မှန်းထား၍ယခုလိုပြုလုပ်ခဲ့ခြင်းလည်းဖြစ်ပါတယ်။ဒါအပြင်အာနာသိမ့်ပြီးနောက်တွင်လည်းမာရဝီဆရာထိုင်တော်မူရုပ်ပွားတော်ကြီးဆောက်လုပ်ပိုးခွဲခြင်းစင်ဖြူတော်နှင့်ဗဒမားကြီးအားလည်းမရအရာဆောင်ကျင်းနိုင်ခဲ့ပြန်ပါတယ်။ဘာသာရေးအခမ်းအနားတိုင်းတွင်လည်းရည်ရသဘောအရာရန်သူကိုအောင်းနိုင်စေရန်အောင်းမီဟုအမြဲလိုကြွေးကြော်လေးရှိပါသေးတယ်။ထို့သို့အမြဲလိုကြွေးကြော်နေတော်လဲလက်တွေ့တွင်မူဒါဇင်ပေါင်းများစွာရှိမြို့များ၎င်း၏ရန်သူများလက်တို့လေးလဆိုသည့်အချိန်တော်အတွင်ကြရောက်သွားပြီးတိုင်းပြည်အားမနှဲထိန်ချုပ်ထားရသည့်အခြေအနေဆိုက်လာခဲ့ပြီဖြစ်ပါသည်။ဤဒီကိုကြည့်ကတခိတခါကတိုက်တိုင်းအောင်ဟုတမိုင်းတွင်ခဲ့သည့်မြမတက်မလို့ကို၎င်းကိုယ်တိုင်ဖြည့်ဆည်းခဲ့သည်ကိုတွေ့နိုင်မှာဖြစ်ပါသည်။ယခုအခါနိုင်ငံတော်ဝန်ဗမာချင်းရက်ခိုင်ကြရကချင်းကရင်ပအိုးပလောင်တို့မှစစ်မျက်နှာအတီးတီးဖွင့်ကမရှူနိုင်မကဲနိုင်ဖြစ်လာနေသောစစ်တပ်ကိုနိုင်ငံအနှံ့တွန်းလှန်နေကြပြီဖြစ်တာကြောင့်နိုင်ငံရေးအရာဆိုလျင်ပြည်ထောင်စုပုံစံတစ်ကိုပူပေါင်းလက်တွဲအကောင့်ထဲပေါ်နေကြပြီလို့ဆိုရမှာပါဒါအပြင်စစ်မှုထမ်းဥပဒေအားထုတ်သုံးလာရခြင်းကိုကြည့်ကစစ်တပ်ဟာ၎င်းတို့ဒီအတိုင်းဆက်သွား၍မြည်တို့မြမဖြစ်နိုင်တော့ဆိုသည်ကိုလက်ခံလာကြခြင်းလည်းဖြစ်ပြီးလက်တလို့ရှင်တန်နိုင်ရဲ့အတွက်သာကြံရမရလှုပ်လာကြခြင်းပင်ဖြစ်ပါတယ်။မင်းအောင်လိုင်းကတော့ယခုလိုဘုံမြောက်ရှုံးခုနာမည်တွင်သွားသည့်တိုင်းလာမည့်မလ28ရက်တွင်နိုင်ငံတကာစစ်တမ်းမှုများရှိတွင်ရှက်ရကောင်းမှန်မသိသူပြည်ပြည်အမိုးဖွင့်ကားကြီးပေါ်တက်ပြီးစည်ရေးပြကွင်းနဲ့လှဲ့လှဲ့ဦးမည်ဖြစ်ကြောင်းတင်ဆက်လိုက်ရပါတယ်။